မဆောင်နည်းနည်းဘယ်လိုပြီးထလာကြည့်တယ်ပါအာဗာလဲဗာလဲမမေနမေအကြာထိထိထားဆက်လာပါတော့ဒီမိချစ်သွေးကိုကြာတော့ဆော့ပစ်ကောင်းရှင်ဖို့ကြာတော့နွားမကြီးတဲ့နမေအငယ်မခုထဲမှာတကြတဲ့အလူမော်တော်မကြီးခူးကြီးနေရဲ့အဲ့ဒါဗီဒီယိုကောခေါ်လာတင်းနေတုတ်အတင်းရတော့မတုတ်ပါဘူးဟုတ်လားအော်ဟုတ်တယ်မတုတ်ဘူးအတင်းတုတ်တာနေအော်မသိပါဘူးအတင်းမတုတ်ဘူးအတင်းမတုတ်ဘူးလေလေယင်ဖွင့်တာယင်ဖွင့်တာယင်ဖွင့်တာဟုတ်အကောင်လုံးကလုံငယ်နဲ့နှစ်နှစ်လောက်တည်းခင်တာပေါ့နော်နေနေဆိုင်နဲ့ခင်တာက6လကျော်လောက်ပဲရှိသေးတယ်လုံငယ်နှစ်နှစ်လောက်ကခင်ကြတယ်ခင်ပြီးတော့အဖွဲထဲမှာတရပီးတောက်ကအသေးကွဲကြတယ်အသေးကွဲတာကြောက်နေကြောက်တိုင်မင်းတိုင်မင်းယင်ဖွင့်ယင်ဖွင့်နေသူ့လေကြီးကြတယ်ရကိုလေကြီးကြတယ်ရကျွန်တော်က single is the best မမကျွန်တော်မမကတော့ single မဟုတ်တော့ဘူးသူတို့ပေးတာသူတို့ပေးတာသူပေးလိုက်တာငယ်မငယ်မဟုတ်ဘူးငယ်မဟုတ်ငယ်ဆုံးငယ်ဆုံးညီမလေးတို့သူ့ကိုသဘောထားတယ်ကျွန်တော်သူ့မဘိုးဆိုနွားမကြီးလိုနေပေးတာလေအเจ้าရှိတာမချစ်သေးပေးတာကျွန်တော်ပေးတာပေါ့ပေးတာမရခင်တော့ကအကြီးသားမရခင်တော့တငယ်ချင်းနေနေဆိုင်နေရှိဖို့နေအောင်သွေးတာနေဆိုင်နေရှိဖို့နေအောင်သွေးတာမပြောပါဘူးကိုကအငေးလေးလေကိုကိုညီမလေးလိုချစ်ကြတာလေဆိုတော့ဘယ်ကိုချစ်မှာတော့လို့ပြောငယ်လေးအမေတို့လည်းကိုရီးကိုရီးကသူတို့ကလည်းကိုရီးဒီလိုအသက်သူပဲကြိုက်ပါမလဲသူကပြောရင်လေဟိုကငင်းရကြကြရနေတတ်ပါတယ်နှကန်းဝေးပိုင်းထားတယ်အဲ့လိုထားတယ်နှကန်းပတန်းဝေးထားတယ်အဲ့တော့စတော့ငင်းကငားတယ်အဲ့လိုယောက်ျားဆက်ဆက်နှကန်းဝေးပတန်းဝေးပဲငားဟိုကဖြစ်မှာကိုလည်းနှကန်းဝေးထားတယ်နေသူလည်းရီးသားရတယ်လေအဲ့ဒါပဲမမအဲ့ကျွန်တော်လည်းနှကန်းဝေးပတန်းဝေးထားခဲ့ပြီမမကျတော့ရီးသားရအောင်ပါတယ်ဒီကနှကန်းဝေးကဘာလို့မှမလုပ်လဲမောင်မားရေအပြင်မှာတော့မတည့်ဘူးတည့်ဘူးညာကဂရုထဲမှာတက်တက်နေကြတယ်ဟာမောင်မားရေဂရုတစ်ခုရှိရဲ့အဲ့ဂရုထဲမှာဆိုရင်ညာဆိုဗီဒီယိုကောလေးပြောပြတယ်ရှင်ဖွင့်ကြရတယ်ဒါပေမဲ့ तू နဲ့ရွှေဘိုးနဲ့မတည့်ဘူး तू အရင်ဟိုမှဖြစ်လို့နင်နာပြောင်းလို့ကျွန်တော်ခေါ်တာငယ်မားတယ် तू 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 နာမည်ပေးတာငယ်မားဟယ်လိုလေအဲ့မောင် तू ကကိုထပ်ပုံနုလို့တော့မလုပ်စားခိုင်းရဗီဒီယိုကောပြောတော့မင်းစီမှာဝတ်ဆန်ထွက်နေလို့တဲ့စင်ကတော့ပြရအောင်ပဲမျက်နှာအော်ငါတို့ကဒီမှာမဲသေးနေတယ်သူစင်ကတော့ပြရအောင်သူအရင်နုတာအနုခတော့အငယ်မလို့လားပေးထားတာအာအမြင်နဲ့ကွာကရုထဲမှာသူအမြင်ပြအငယ်မနေလင်ရပြီလားအမြင်သူအမြင်ရသူကအမြင်နဲ့သူကကိုယ်ဆိုမတည့်ဘူးဒါရေစက်ပါတာပေါ့အမ်မလီသူကစားခေါ်တာပေါ့ဟိုကကျွန်တော်ခေါ်တာငါနေစားခေါ်ပြောတော့မှာဘာလို့လဲဆိုတော့လေအပြင်မှတိုင်းတော့ပြောရည်နေသူ့ဖန်လည်းသူ့သူ့ထိနာမယ်ကို့ဖန်လည်းကို့ထိနာမယ်ဆိုတော့အပြင်တိုင်းနေရာသူ့ကိုပြောလို့မရအောင်ဒါပေမဲ့အခုရဲမှာဆိုတော့အဲ့လိုမျိုးမမေရှိရဲအာပြီးတော့နေဆိုင်ရှိရဲမိချစ်သွေးရှိရဲရွှေပိုးရှိရဲအကောင်မပြင်မှာလည်းအဲ့လိုမျိုးသွားစားကြတာဘာညာအဲ့လိုမျိုးတွေရှိရဲပေါ့နော်ကျွန်တော်မနေ့တီထားအဲ့အဲ့လိုမျိုးတွေရှိရဲအတဲဘူးဘိုးကတကယ်ရွှေပိုးပြောလာပါကြိုက်တယ်တော့မဟုတ်ပါဘူးတဲ့လျှောက်စားဒီအဲ့လိုမျိုးရွှေပိုးကလာတော့ကျွန်တော်အားကြောင်ငယ်တဲ့ကကျွန်တော်ခက်ခဲရတယ်မင်းသမီးပေါ့နော်ခက်ခဲရဒီခရလုံးများတော့ငါချစ်သူရှိနေဆူဆက်ဘဘူးကအဲ့လိုစလို့ရဲကောင်းသူကစခိုင်းစလို့စရမ်းမင်းအဲစလဲလို့ချင်းဂရူးတွေကထွက်သွားတာတွေအဲ့လိုမျိုးအန်ဖက်လုံးရတယ်အဲ့လိုရှိတယ်အဲ့လိုက်ချော့အန်ဖက်မလုံးသေးပါဘူးမင်းမလုံးသေးဘူး sorry မေးပါသူများကဝယ်လုတာအဲ့လိုမျိုးဘလို့ဘလို့ရအောင်နော်အဲ့ဒါမျိုးဘဘူးကကိုကရှုပ်ဖို့အရင်စိတ်ဆိုးတတ်တယ်လေစိတ်ဆိုးတကယ်ချင်းတွေဘလော့လိုက်တယ်အဲ့လိုမျိုးသူရင်စတယ်ပြန်ကျွန်တော်ပြန်စားသူမခံနိုင်အဲ့လိုမျိုးကျွန်တော်မြေချီသူတို့ကသူစားလို့ချင်းသူမခံနိုင်မြေချီသူရောငါ့အဲ့လောက်မစားဘူးဟုတ်လားမြေချီသူငါ့အောင်မစားနာမည်ဘယ်လိုပြီးထလာကြည့်တယ်မှာအာဗာလဲဗာလဲမမေနာမည်အကြာထိထိထားဆက်လာပါတော့ဒီမြေချီသူကိုကြာတော့ဆော့ပစ်ကောင်းရှင်ဖို့ကြာတော့နွားမကြီးတဲ့နာမည်အငယ်မကူထဲမှာတကြတဲ့အလူမော်တော်မကြီးခူးကြီးနေရဲ့အဲ့ဒါဗီဒီယိုကောခေါ်လာတင်းနေတုတ်အတင်းရတော့မတုတ်ပါဘူးဟုတ်လားအော်ဟုတ်တယ်မတုတ်ဘူးအတင်းတုတ်တာနေအော်မသိပါဘူးအတင်းမတုတ်ဘူးအတင်းမတုတ်ဘူးလေလေယင်ဖွင့်တာယင်ဖွင့်တာယင်ဖွင့်တာပေါ့အကောင်လုံးကလုံငယ်နဲ့နှစ်နှစ်လောက်တည်းခင်တာပေါ့နော်နေနေဆိုင်နဲ့ခင်တာက6လကျော်လောက်ပဲရှိသေးတယ်လုံငယ်နှစ်နှစ်လောက်ကခင်ကြတယ်ခင်ပြီးအဖွဲထဲမှာတရပီးတောက်ကအသေးကွဲကြတယ်အသေးကွဲတာကြောက်နေကြောက်တိုင်မင်းတိုင်မင်းယင်ဖွင့်ယင်ဖွင့်နေသူ့လေကြီးကြတယ်ရကိုလေကြီးကြတယ်ရကျွန်တော်က single is the best ပေါ့မမကျွန်တော်မမကတော့ single မဟုတ်တော့ဘူးနည်းနည်းရေးပေးရပေါ့မထမ်းတာတက်တာသူတို့ပေးတာသူတို့ပေးတာသူတို့ပေးလိုက်တာငယ်မဟုတ်ဘူးအငယ်မဟုတ်ငယ်ဆုံးငယ်ဆုံးညီမလေးတို့သူ့ကိုသဘောထားတယ်ကြာသူမဘိုးဆိုနွားမကြီးလိုနေပေးတာလေအเจ้าရှိတာမချစ်သေးပေးတာကျွန်တော်ပေးတာပေါ့ပေးတာဟုတ်ကဲ့ကြာသူကမင်္ဂလာဆောင်ရင်းနဲ့ဘာဖြစ်တယ်ညဗဲငါမင်္ဂလာမဆောင်သေးဘူးငါဟွာကျွလို့ရှိရင်လည်းလုပ်တယ်ပဲလုပ်ဦးမှာငါအေးစစ်စစ်ပဲအော်ပါအဲ့လိုပြောတဲ့ဟာကျွန်တော်တို့လေကျွန်တော်တို့ဖိတ်ကိုဖိတ်ကြမယ်။ဘာညာနဲ့ဆိုလို့ private လုပ်မှာပါ။ညို့ငါလို့ဘာလို့ဖိတ်ကြမှာလဲ။မဟုတ်ရေနှမျောတာပါဗျာ။ဟိုမအောင်
那喵的呀。顾客的呀，那喵的呀。啊。切的切的的呀喏切的的呀喏啥吧切的的呀喏表表的呀喏啥吧他们家的呀喏他们家的呀喏等你这两天想念去不能安对啦你想念去不能安对啦我们追马屋过来你离离过过你妈你都吃嘎啦离说了别过去马肉你离你过来过来过来都好嘞，过年的多，但是准备在一把么嘞？来呀，都没得呀，把钱还没收够，妈呢也得么了。嗯。咱们别呀，就是这样的，来往话比较，过年亏你也得么。那么如果没钱呀嘛，就他们比较贵的嘛，对呀，你要啥的么比较。啥家比较高的高价的，那么比如，你别呀，那来就大些的，就来比较，哦，别嘛说嘞，过年看他这个拿汤米的，都来。那就讲那汤面呀，滴落等下就没有时间下来啵。而我们妈来讲，天气白。我们这种哩呀，熬得过哩呀，我们妈以前下都天气，都熬得都来小娃。来小娃，那种来小娃在。那是没不管伊在呀，我就。他妈，他妈没米着，不都那样说熬得比呀，每次都那熬得比的是不？每次都那是不呢？等下就因吃家嘛，恁爸嘞、俺爸嘞，谁做你家？啊，可不要，那等恁小娘，恁小娘来过，你妈来吃多家，然后都是过熬得了米呀，阿嘞。比如他老妈跑路那熬得慢，滴路那熬得来，老年多，哎呀，这东西多比，这东西多就表来表嘛，讲来少多家，我们现在面临啊，讲来熬多呢，全部。等哪来？等全部等哪来？第二天不能等哪来？哦，老弟啦。不不的，就是讲来熬多，看比比咱们几个不等哪来？哎，咱们。你等你等哪我讲呢？我真的。假如一家是话比。嗯嗯。还没吧？姑妈姑都睡成天了，连那都没地方给玩了。就是姑妈了，叫人家都睡个，比较肯定睡着。那都谁写的？看没有，两家妈妈养嘛，你爱叫吗？哎，没爱。那表嘞就没有，表，表嘞娃嘞，伊在家。那年娃嘞对吧？哎，年娃，哎，娃。六月嘛，都二六，八月都没过了，俺来都今年都一百五，三五了才得老金呢。那媳妇嘞，表嘞也没家包，那些东西嘞家要，俺还不得来了。那娃不，嗯，长来了的，今年。你那个姑娘嘛，过年那一天，买一六包的，阿里边那朋友还过，他们不，没不别的说嘞，阿里我阿来办的哩，哈，你阿来。这我们在屋里内啊，就地了。都有多嘛事了？好的，妈嘞，比如高考嘛，是比你多，姑娘那，我不别的讲，比你大，比如高考，妈记吧，知道你哪里，知道你哪记吧。这边还是压的耶。哦，别别好喂。要叫来哦，叫来哦。不要，我们怕别抓别来，这边闹不如别，都是一帮的。我说干哈呀？对啊，表妹哩，我你看，这这这你在嘛哩？你看我一排他嘞，俺都他嘞，你看我不单位他嘞，那都傻了，你看俺嘞，那有有家子人，你看我不单位嘛，俺我别嘛。姑娘，你看我一他嘞，你都别去他呀你。妈妈嘞，真的，你看我哩不单位他个，妈妈在那衣裳样歪，这样你看我也把那往嘛了嘞。那边啊，我们先看，不看了。啊，对不对？第二天看我们把那对面鸡呀，也学过鸡呀，鸡呀。再想嘛，看一下那裤腿，就那看我们穿呀，对吧？是吧？那裤腿，那个的，底下，底包跟那人家比较，那没那个，起码都穿，那看我们就穿起来了。哎，再来再穿，过来那看我们看这他多了几双的，那没得呀，你们。家里啊，让我们没干么呢？哎，这个了，学过来老没，这些都是老王没教的，要恁娘不咯？哎呦，刚弄就咋办没好？就弄了，弄成的哟。就弄摘着看的，就还有，就弄那个水果，你来看的是，这下要办，就我们就弄。你看没学过的，你看我这么说，送进来，送吗？我办了啦。没送啊，我送进来，我都觉得了。特别的派钱啊。哦，哪里？而且你那里够忙的嘛，不得搞嘛哎，干嘛？别那么表，自家在那表啊，没没去问吧，都哦没带米啊，哎嘛，偏啊没看啊，别好。哎，老表，我那哎老爷爷开门啊，偏啊没看，那个偏啊没弄啊，对了高嘛。哈哈哈哈哈哈！我这都干的。吃香。OK 吧？这个的，就那个，喏，这个的啊，哦，一旦有准备搞的，那个就那个悉尼啊，马博了，马了也米一百咯。哎，对嘛嘛，老早都刚刚从九家他的家里的咖啡也对，阿皮家嘛，嗯，好给。